အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရင်းရှင်နေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ရိုဂန်လီဟာအသက်ရှင်နေသေးလားဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်းပဲစီစဉ်တို့ရဲ့နောက်ဆုံးပိုင်းမှာဆိုရင်တော့ရိုဂန်လီဟာ ချောင်းအနုပညာချောင်းမှာအကစားစရာအဖြစ်ဆောင်ပြီးတော့အလုပ်လုပ်ခဲ့ဖူးပါတယ်အကစားစရာဖြစ်တဲ့အတွက်ကြောင့်သူဟာဘုံပေါက်ကွဲရကနေပြီးတော့အချိန်မီထွက်ပြေးလုံမြောက်သွားနိုင်မလားနောက်ထပ်တစ်ခုကတော့ပန်းဟောက်ဇလန်တွဲစီစဉ်သူရဲ့နောက်ဆုံးပိုင်းကိုထုတ်လွှင့်ပြသပြီးရဲ့အချိန်မှာတော့ရိုဂန်လီဟာဇလန်တွဲအသစ်ဖြစ်တဲ့တက်စီဒရိုင်ဘာမှာစပိုတင်ရိုဂန်နေပြီးတော့ပါဝင်သေးရောက်ဆောင်တော့
ဒီနေ့ကျွန်တော်တို့ရဲ့ဆက်ခရိုက်လို့သွားပြီးပါဦးခင်ဗျာ Channel ye channel ko dan subscribe lo da bi ba ung khamya.